ကိုးစံနဲ့သုံးခုနှစ်ကကျွန်တော်10တန်းအောင်တော့ကျွန်တော်ဆရာချက်ကဂီတာသင်ပေးတယ်။ဒါသင်ပေးတယ်ပတ်စံလိုက်တော့ဗျာမှမယူကျွန်တော်ဂီတာသွားသင်လို့ရှိရင် तू ကသမင်းနဲ့အလကားကျွေးတယ်။အခုလည်းသူ့တပည့်တွေကိုအဲ့တိုင်းပဲပတ်စံမယူသမင်းကျွေးတယ်။သူ့တပည့်လှုပ်ရှင်လှုပ်လို့ရတယ်နော်။ဆရာချက်ဟောလို့လည်းနည်းနည်းတော့ပြီးပြပါThank you.